နောက်ရှုံးမျိုးကိုစစ်ကောင်စီလက်တက်ကစက်တင်ဘာလ30ရက်နေ့မှာထပ်မံဘုံကျဲတက်ခိုက်ခဲ့ရာကြောင်းအရသားတွေထိခိုက်ပြီးနေအိမ်တွေပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါရယ်ဒီသတင်းကို Morris ပေးပို့ထားပါရယ်ရှင်စစ်ကောင်စီလက်တက်ကကိုကန်တက်ထိတ်ချုပ်ထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းလာရှုံးမျိုးကိုစက်တင်ဘာ30ရက်နေ့မှာပေါင်900ဘုံနေနဲ့ထပ်မံဘုံကျဲတိုက်ခိုက်ခဲ့ပါရယ်ညအချိန်9နာရီမိနစ်50လောက်နဲ့10နာရီကျော်လောက်မှာလာရှုံးမျိုးမန်နာနဲ့ကောင်းစာရက်ွက်တွေတကယ်ကိုဘုံနေကျဲခဲ့တာပါဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အရသားတွေဆုံးသူ9ယောက်ရှိပြီး10ယောက်ဝန်းကျင်ထိခိုက်ဒဏ်ရာရခဲ့တယ်လို့ဒေသခံတချို့ကပြောပေမဲ့ DBB အနေနဲ့တီးခြားအတည်ပြုလို့မရသေးပါဘူးဘုံကျဲခံရတဲ့နှစ်နေရာမှာမန္နာဘက်ကထိခိုက်မှုပိုများပြီးအရေးအတွက်အတိအကျမပြောနိုင်သေးဘူးလို့ဒေသခံတွေကပြောပါတယ်အာကောင်းစာကထိခိုက်မှုရှိအဲ့မရှိဘူးကိုမန္နာကထိခိုက်ရှိတာအိမ်ကြီးထိတယ်ပြင်ဖုံးတာဝါတိုင်းထိတယ်သူထိတယ်ကိုကျွန်တော်ချန်ပီယံဒီရတာဟို9ယောက်တည်တယ်လို့ထိတယ်စက်ကောင်စီဘက်ကစက်တင်ဘာလကနေစပြီးဆုံးရှုံးသွားတဲ့နယ်မြေတွေပြန်လည်ရယူဖို့အတွက်လေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေစတိုက်ပြုတ်လုလာတာပါလေရင်ဘုံကျဲခံရတဲ့နေရာတွေကိုချက်ချင်းသွားရောက်ပြီးကူညီဖို့လာရှုမြို့မှာရှိတဲ့ပရဟိတအဖွဲ့တွေကိုလုတ်ပိုင်ခွင့်တွေပိတ်ပင်ထားတဲ့အတွက်အကန့်အသတ်တွေရှိနေတယ်လို့ကယ်ဆယ်ရေးအဖွဲ့တွေက DBP ကိုပြောပါတယ်ကောင်းစာကအမတ်နဲ့ရဲစမ်းရှိမှာမာနာကအရင်တော့ကမန်ပန်ပီသူစစ်ကင်ထားတဲ့နေရာဟုတ်ကောဥစားကောင်းစာကြတော့ဗမာတွေအများစုနေတယ်မန္နာကြတော့တရွာလုံးကတရုတ်တွေပဲသူတို့ကညဖြစ်တယ်ဆိုညတွင်ချင်းသူတို့အဖွဲ့တွေချင်းနေတယ်သူတို့အဖွဲ့တွေချင်းချင်းထုတ်ပလိုက်တာကျွန်တော်တို့ဘေးမလုတော့ဘူးဒီ private လုတ်ချင်ချင်တယ် private လုတ်ရဲ့ဟေးဆိုသူတို့အဖွဲ့ပါနေသူတို့အဖွဲ့လုတ်မယ်ဒါကျွန်တော်တို့အဖွဲ့တွေမလုတ်ဘူးကြလက်မခံဘူးကြပြီးနေတာတွေကအဲ့ဘက်ကပြန်မလာကြသေးဘူးကြာကျွန်တော်ကိုခါတိုင်းတွေ့ကျွန်တော်အဲ့တကူဆက်တွေ့လို့ရတယ်အခုလောလောဆယ်ဆက်တွေ့လို့ကိုမရဘူးအဲ့ကောင်းတာပရိုက်တာအဖွဲတစ်ဖွဲ့ရှိတယ်သူတို့ကလည်းပြန်မြောက်သေးဘူးအဲ့လူတော့ထိခိုက်တယ်လို့တော့ကြားထားတယ်ကြာဒါပေမဲ့အဆောက်အဦကတော့ကျွန်တော်အဲ့ဘက်ထဲကိုသွားမကြည့်ရသေးဘူးကြာ DBP ကလန်လန်းမိတလို့ပြုစုထားတဲ့စည်ရင်းတွေအရတော့စက်တင်ဘာလ1ရက်အတွင်းစစ်တပ်ကလေချောင်းကတိုက်ခိုက်လို့နန်းပောင်ကပြည်သူ9ယောက်နဲ့လာရှိုးမြို့တွေကပြည်သူ4ယောက်စုစုပေါင်းပြည်သူ9ယောက်သေဆုံးခဲ့ပြီးအနည်းဆုံး42ယောက်ဒဏ်ရာရရှိခဲ့ပါတယ်ကျွန်တော် Morris ပါ